င်္ဂလာပါရှင်အော်တိုဝါလာ23ရက်ဗုဒ္ဓပူနေ့ရက်တိမဖွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ရုရှားနိုင်ငံကလက်ခံကျင်းပတဲ့ Prince of Su ရဲ့သုံးရက်ကြာထိပ်သီးအစည်းအဝေးကိုကမ္ဘာကောင်ဆောင်24ဦးတက်ရောက်တဲ့သတင်းဖြစ်ပါတယ်။ကမ္ဘာကောင်ဆောင်24ဦးဟာ Prince of Su ရဲ့သုံးရက်ကြာထိပ်သီးအစည်းအဝေးရဲ့ဖွင့်ပွဲအတွက်အော်တိုဝါ22ရက်တွင်ရုရှားနိုင်ငံကိုရောက်ရှိကြတယ်လို့သိရပါတယ်။ Prince of Su ဟာထွန်သစ္စာစီးပွားရေးနိုင်ငံများရဲ့မဟာမိတ်အဖွဲ့ဖြစ်ပြီးတော့၎င်းအဖွဲ့ကအနောက်ကြီးဆိုမှုကိုစိန်ခေါ်မဲ့အဖွဲ့ဖြစ်လာလိမ့်မယ်လို့ခရမလင်ကမျှော်လင့်ထားကြောင်းလည်းသတင်းများကဆိုပါတယ်။တရုတ်သမ္မတရှီဂျင်ပင်အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီတူရကီသမ္မတရီဆက်တီတအာရဂန်တို့ဟာအော်တိုဘာ22ရက်မှ24ရက်ထိရုရှားအနောက်ပိုင်းမြို့ခါဆန်တွင်လက်ခံကျင်းပမယ့်အစည်းအဝေးသို့တက်ရောက်ကြမှာဖြစ်ကြောင်းလည်းသိရပါတယ်။ပူတင်မိုဒီတောင်အာဖရိကသမ္မတဆိုင်ရီယာမာဖိုစာတို့ဟာခါဆန်မြို့ကိုရောက်ရှိနေကြပြီဖြစ်ပြီးတော့တရုတ်သမ္မတရှီဂျင်ပင်ဒီလည်းခါဆန်ကိုရောက်ရှိလာပြီလို့ဆိုကြောင်းသိရှိရပါတယ်ရှင်။ဆလတ်ဒစ်စမဲသတင်းကတော့အစ္စရေးကဒေါ်လာ 5.2 ဘီလီယံတန်ဖိုးရှိလေကြောင်းကာကွယ်ရေးအကူအညီကိုစတင်အကောင့်ထည့်ဖော်တဲ့သတင်းဖြစ်ပါတယ်။အစ္စရေးနဲ့အမေရိကန်မှာတာဝန်ရှိသူများဟာအစ္စရေးရဲ့လေကြောင်းရန်ကာကွယ်ရေးစနစ်ကိုခိုင်မာအကောင်လာစေရန်အတွက်အမေရိကန်ဒေါ်လာ 5.2 ဘီလီယံတန်ဖိုးရှိအရေးပေါ်အကူအညီအစီအစဉ်ကိုစတင်အကောင့်ထည့်ဖော်နေပြီဖြစ်ကြောင်းအစ္စရေးကာကွယ်ငွေကြေးဌာနကပြောကြားလိုက်တယ်လို့သိရပါဗျ။နောက်ဖက်တာဝန်ရှိသူများဟာအစ္စရေးရဲ့ Iron Dome ဒုံးကျည်ဖြတ်စနစ် Davis Lane ဒုံးကျည်ကာကွယ်ရေးစနစ်နဲ့ Iron Bank လေဆာကာကွယ်ရေးစနစ်တို့ကိုမြင့်တင်ပေးမယ်။အဆိုပါစီမံကိန်းကိုစတင်ရန်အတွက်အပြန်အလှန်စာများပေးပို့ခဲ့ပြီးဖြစ်ကြောင်းဝန်ကြီးဌာနကတင်ထုတ်ပြန်ကြေညာခဲ့ပါတယ်။အခုစီမံကိန်းဟာအမေရိကရဲ့အစ္စရေးသို့ကူညီမဲ့ဒေါ်လာ 8.9 ဘီလီယံတန်ဖိုးရှိစည်ရေးအကူအညီအစီအစဉ်ရဲ့တစိတ်တည်းသာဖြစ်ပြီးကျန်3.5ဘီလီယံမှာမူစည်ရေးတွင်အရေးပေါ်ဝယ်ယူမှုအတွက်အစ္စရေးဘက်ကရရှိပြီးဖြစ်ကြောင်းလည်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့အင်ဒိုနီးရှားသမ္မတအသစ်ကလူတရာကျော်ဖြင့်အစိုးရအသစ်ဖွဲ့စည်းတဲ့တွင်ဖြစ်ပါတယ်။အင်ဒိုနီးရှားသမ္မတအသစ်ပရာဘိုဘိုဆူဗီရန်တို့ကအောက်တိုဘာ21ရက်တွင်အစိုးရအဖွဲ့အစ်ကိုလူတရာကျော်ဖြင့်တရားဝင်ဖွဲ့စည်းလိုက်တယ်လို့ရိုက်တာမှဖော်ပြထားပါတယ်။ပရာဘိုရဲ့အစိုးရအဖွဲ့အစ်ထဲတွင်ဝင်ကြီးဌာန48ခုဝင်ကြီးများနဲ့လက်ထောက်ဝင်ကြီးတရားကျော်ပါဝင်ပြီးရခိုင်အစိုးရအဖွဲ့တွေမှဗန်နာရေးဝင်ကြီးတီရီမူရာနီအင်ဒရာဝတီနဲ့စွမ်းရည်ဝင်ကြီးပါလီလာဟာဒါလီယာတို့ကိုမူလရာထူးများအတိုင်းပြန်လည်ခန့်ခဲ့ကြောင်းလည်းသိရပါဗျ။ပရာဘိုရဲ့အစိုးရဖွဲ့ဟာဝီတိုတိုရဲ့အစိုးရဖွဲ့နဲ့နှိုင်းယှဉ်မှာကရှုထောင့်ကွဲပြားမှုအချို့ရှိနေပြီးပရာဘိုဟာရခိုင်ဝင်ကြီးဌာနများကိုဖျက်သိမ်းခြင်းနာမည်ပြောင်းလဲခြင်းများပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အထူးသဖြင့်ပညာရေးနှင့်ယဉ်ကျေးမှုတဘာဝပဝင်ခြင်းနှင့်တစ်တော်အစရှိတဲ့ဝင်ကြီးဌာနများကိုပေါင်းစည်းမထားဘဲဝင်ကြီးဌာနတစ်ခုစီထားရှိခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ဆုံးနဲ့ဆက်မဲ့တဲ့ရင်ကတော့ထိုင်းတွင်လေတုညဉ့်ဉန်းမှုထိန်ချုပ်ရေးလှုပ်ဆောင်တဲ့တဲ့ရင်ဖြစ်ပါတယ်။ဆောင်းရသည်နီကယ်လာသည်နဲ့အမျှမြို့များကြာလာချိန်တွင်ထိုင်းနိုင်ငံမှာဖြစ်ပေါ်လေရှိတဲ့လေတုညဉ့်ဉန်းမှုပြဿနာကိုကန့်တွဲဖြေရှင်းရန်အတွက်ထိုင်းလေတုညဉ့်ဉန်းမှုထိန်ချုပ်ရေးဌာနကပြည်ပြည့်စုံတဲ့စီမံကိန်းတစ်ခုအားထုတ်ပြန်ခဲ့ကြောင်းသိရပါတယ်။ထိုင်းနိုင်ငံရဲ့ရခိုင်နှင့်လေတုညဉ့်ဉန်းမှုဆိုရတဲ့ကာလနဲ့နှိုင်းယှဉ်မှာကအခုနှစ်အတွက်လေတုဒယ်ရင်PM2.5 ပါဝင်မှုနှုန်းဟာ24နာရီအတွင်း17ရာခိုင်နှုန်းအထိကျဆင်းခဲ့တော့လဲဘန်ကောက်ကဲ့သို့သောမြို့ကြီးပြားကြီးများတွင်မူနိုင်ငံရဲ့သမ္မတစံနှုန်းထက်ကျလွန်ကလေတုဒယ်ရင်ဖုံမှုများပါဝင်နေဆဲဖြစ်ကြောင်းလည်းသိရပါတယ်။ထိုင်းဆိုရအနေနဲ့ PM2.5 ပါဝင်တဲ့လေတုညဉ့်ဉန်းမှုကိုတိုက်ဖျက်နိုင်ရန်ဦးစားပေးလှူဆောင်ခဲ့ပြီးကျွတင်ကာကွယ်ရေးရုပ်ပါရေးနဲ့လူထုအသိပညာပေးမှုတို့ကိုအဓိကထားကနိုင်ငံတော်တိုင်းနေသားချင်းနဲ့ပြည်နယ်အစဉ်စသဖြင့်အလှပေါင်းစုံချင်းကန်နေမျိုးစုံဖြင့်ပြုလုပ်နေကြောင်းဖော်ပြထားတယ်လို့သိရပါရရှင်။ကျွန်မတို့ရှင်ကုန်မီဒီယာကနေအရှေ့လေပိုင်းဒေသအစ္စရေးနဲ့ဟာမတ်စ်ရဲ့တိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားပြဿနာများကိုအချိန်တစ်ပြေးနီးသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါရယ်။သိရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါရယ်ရှင်။